အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ N25 မြန်မာ Audiobook Channel မှာကြိုဆိုပါရစေဒီတစ်ခါမှာကြည့်ရှုသူပရိသတ်တွေကိုပြပြပေးခြင်းနဲ့ပြန်လောကဇလံကြောင့်ကတော့စာရေးသူရင်းမဲကပ်ပလူရေးသားချတဲ့ဖွားမင်စိန်နဲ့အတိတ်ဤနောက်ကြောင့်ဆိုတဲ့ပြန်လောကဇလံကြောင့်ပြပြပေးမှာဖြစ်ပါတယ်အကြောင်းအရာလေးမပြပြခင်မှာကြည့်ရှုသူပရိသတ်တွေကအရင်ဆုံးကျမတို့ရဲ့ N25 မြန်မာ Audiobook Channel လေးကို Like နဲ့ Subscribe လေးနဲ့ပေးနာကနိုတီဘဲလေးကိုနှိပ်သွားပေးကြဖို့ညတာခမာရီကဲပရိသတ်ကြီးခုပဲစီစဉ်လေးစတင်လိုက်ကြရအောင်နော်ဖွားမယ်စိန်နဲ့အတိတ်ဤနောက်ကြောင်တနေ့တော့ညနေပိုင်းမှာဖုန်ကြီးကြောင်းသားငှက်သွင်းတယောက်ဖွားမင်စင်ရဲ့အိမ်ကိုရောက်လာပြန်ပါတယ်။အဲ့လိုငှက်သွင်းရောက်လာတဲ့အချိန်မှာဖွားမင်စင်ရဲ့သမီးဖြစ်သူဒေါ်ဝင်းကလည်းအိမ်မှာရှိပါတယ်။ဟဲ့ငှက်သွင်းအထူးဆန်းအိတ်အလဲလာတာလား။ဒေါ်ဝင်းကဝိုင်းနေဝင်လာတဲ့ငှက်သွင်းကိုမေးလိုက်တော့ငှက်သွင်းကဟုတ်တယ်အကြီးကြီးကျုပ်ဖွားစီလာခဲ့တာဗျ။ရှိတယ်ရှိတယ်မင်းအဖွာအစောကပဲခြံနဲ့လမ်းလျှောက်နေသေးတယ်နေပါဦးအကြီးခေါ်ပေးပါမယ်။အဲ့လိုဆိုရင်းနဲ့ခြံနောက်ဘေးဘက်ကိုဒေါ်ဝင်းကထွက်သွားပါတယ်။ငှက်သွင်းကတော့ကိုပြစ်မှာပဲဝင်ထိုင်လိုက်ပါတယ်ခနာကြာလေတော့ဒုံဝင်းနဲ့ဖွားမင်စိန်တို့ပြန်ရောက်လာကြတယ်ဖွားမင်စိန်ကငှက်သွင်းကိုမြင်တော့ဘဲ့နေတော့မောင်ကြောင်သားတလောကကိစ္စအဆင်ပြေလာကွယ်အဲ့လူမီးနဲ့ငှက်သွင်းရဲ့ဘေးမှာရှိတဲ့ကိုပြစ်ခင်းမှာဝင်ထိုင်လိုက်ပါတယ်ပြည်တယ်ဖွားရဲ့ဖွားပြောတယ်လို့လှုပ်လိုက်ကြတဲ့ကဘာမှကိုထပ်ပြောမှမကြောက်ရတော့တာဗျာအေးပြည်တယ်ဆိုရင်လည်းကောင်းတာပေါ့ဟဲ့ဟဲ့သမီးရှင်းမေအမေမိနေတာရွာလေကဘိုးမပုစီမှာထက်လက်သွားယူလိုက်အောင်အမေမနဲ့ကြိုက်ရင်ဆေးလေးကျူဖို့အတွက်ထက်ညက်မားချားတာကိုမိနေတဲ့ကွယ်ဟောဟုတ်ကဲ့အမေဒါဆိုရင်ကြောက်သွားယူလိုက်မယ်ကဲငါသူရေအကျဉ်းရေလေးတော့လက်ဖက်လေးလဲစားမင်းအဖွားနဲ့နေခဲ့အောင်နော်ဟုတ်ကဲ့အရှင်အလုံးငါသူကဖြေလိုက်ပါတယ်အမှန်မှာဖွားမင်စိန်ကငါသူရဲ့အကြောင်းကိုသိတော့ဒုံဝင်းကိုအပြင်ကိုခိုင်းလိုက်တာဖြစ်ပါတယ်ဒုံဝင်းရွာလေပိုင်းကိုထွက်သွားတဲ့အချိန်မှာကဲမောင်ကြောင်သားမင်းချက်ရောက်လာတာဘာများတိချင်လို့တော့ဟာဘွားကကျုပ်စိတ်ကိုတိနေတာပါလားဗျာအေးပြီးခဲ့တဲ့တစ်ခေါက်ကလေးကမင်းစီမှာတိလို့စိတ်တွေရှိနေတာကိုဖွားတိချလို့ပါကွယ်ဒါဆိုရင်ကျုပ်တိချင်တာဖွားအောင်မေးမယ်ဗျာဒီလိုပါကျုပ်လေဖွားဒီပညာတွေဘလို့တက်မြောက်ထားတယ်လဲဆိုရရင်ပြီးတော့လေအဖွားရဲ့ပညာတွေကိုကျုပ်ကဘာလို့သိမပြီးတာလဲဆိုရရင်အဲ့ဒါလေးတွေတိချင်တာပါဖွားရဲ့အေးမောင်ကြောင့်သားကတိလူစိတ်ပြင်းထန်နေတာကိုဒါဆိုရင်တော့အဖွာပြောပြပါမယ်။ရွာလေးရဲ့နာမည်ကတော့ခရီးပင်ကုန်းရွာတဲ့။အဲ့ဒီရွာမှာမျက်နှာ၆နှာနီးနေတာမို့လို့တရွာလုံးလူလုံးသံဃာတဲ့အလုပ်ကိုလှုပ်ကင်ကြတာ။သံဃာတဲ့လှုပ်ကင်တဲ့အဲ့ဒီရွာလေးမှာဦးကျော်ဒေါက်တူးဆိုတဲ့သံဃာတဲ့လင်မယားနှစ်ယောက်ရှိရဲ။အဲ့ဒီလင်မယားမှာအသက်18နှစ်အရွယ်ချုံမော်တဲ့မေစိန်ဆိုတဲ့သမီးတယောက်ရှိတယ်တဲ့။လင်မယားနှစ်ယောက်စလုံးကသံဃာတဲ့အလုပ်ကိုလှုပ်ကင်ကြပေမဲ့သမီးဖြစ်သူမင်းစိန်ကိုဘာလုံးမှမလောက်ခိုင်းကြ။အသက်50ကျော်မိအိုဖအိုတွေကလည်းမင်းစိန်ကိုအသေးတန်နဲ့ချစ်မြတ်နိုးကြတယ်။ဒီအိုဖအိုလိုမျိုးပဲမင်းစိန်ကိုချစ်မြတ်နိုးတဲ့သူတွေလည်းရှိတယ်။အဲဒီသူတွေကခင်မောင်ဆွေဆိုတဲ့အင်းသကြီးတယောက်ပဲဖြစ်တယ်။ခင်မောင်ဆွေရဲ့အသက်ကတော့50ကျော်အရွယ်ရှိပြီ။18နှစ်အရွယ်မင်းစိန်လေးကိုအရှင်ရရအသေးရရလူချင်းတဲ့သူကြောက်ပါ။အဲလိုခင်မောင်ဆွေကချစ်ကြိုက်နေပေမဲ့လည်းမင်းစိန်ကမနစ်မြုပ်ဘူးလေ။တော်ကြီးကိုကျုပ်ပဲတော့မှချစ်မှာမဟုတ်ဒါကြောင့်မလို့တော်ကြီးကျုပ်ကိုထပ်ပြောမှချစ်တယ်ကြိုက်တယ်မပြောပါနဲ့မင်းစိန်ကခင်မောင်ဆွေကိုခက်ပြက်ပြက်ပြောတတ်တယ်တည့်ရက်မှာတော့ခင်မောင်ဆွေတောင်မင်းစိန်အိမ်ကိုလူကြီးစုံရင်းနဲ့ကတော့ပွဲရွက်ပြောင်းမှလာတောင်းနေတဲ့အဲ့ဒီနေ့မှာဒီမှာကျုပ်တော်ကြီးကိုမကြိုက်ပါဘူးမချစ်ပါဘူးပြောနေတာကိုတော်ကြီးကအရှက်မရှိရောက်လာနေရပါလားတော်ကြီးလူတွေလည်းခေါ်သွားနောက်ဘတော်မှလာမတောင်းနဲ့တော်ကြီးကိုကြောက်မယူနိုင်မအောင်တွားကြတွားကြမင်းစိန်ကစိတ်ဆက်တယ်ခင်မောင်ဆွေတယောက်လူကြီးတွေအကြားမျက်စိမျက်နှာပြက်တာပေါ့မင်းစိန်ရဲ့ဖခင်ဦးကျော်ကလည်းကဲမခင်မောင်ဆွေငါ့သမီးရဲ့သဘောထားလည်းမင်းသိပြီးသားပါအဲ့တော့မင်းလူတွေခေါ်ပြောမှပြန်ကြတော့ကွာပြန်ကြတော့အဲ့လိုမောင်းထုတ်လိုက်တယ်ခင်မောင်ဆွေကဘာစကားကိုမှမစိုးပဲမင်းစိတ်ကိုကြည့်လိုက်တယ်မင်းစိန်ကတော့မျက်နှာထားတင်းတင်းနဲ့ပြန်ကြည့်တယ်ခင်မောင်ဆွေထွက်သွားဖို့ပြင်ရင်မင်းစိန်ကတစ်ချက်ပြန်ကြည့်တော့ငါမင်းကိုလက်မလျှော့ဘူးမင်းစိန်မင်းကငါပိုင်ကိုပိုင်ရမှဖြစ်မယ်ခင်မောင်ဆွေရဲ့စကားကြောင့်မင်းစိန်ဒေါသထွက်ပြောမှတင်လိုက်လေတင်လိုက်ပါလားဒေါသတကြီးနဲ့ပြောလိုက်ပါတယ်အ
အဲ့ဒီခါမှာခွင်မောင်ဆွေကတော့နှာချောင်းတော့လက်မကြည့်ပဲပြန်သွားပါတယ်။ကံကြမ္မာကလှူတိုင်းပေါ်မကောင်းပါဘူး။တနေ့တော့မေစိမေစိမေစိရဲ့မေစိအရှိဘာဖြစ်တာလဲ။အမောတကောနဲ့ပြေးလာတဲ့သူကတော့မေစိမိဘတွေနဲ့တူတင်္ဂါလုပ်ငန်းလုပ်ကင်နေတဲ့ဒေါ်ကြီးပဲဖြစ်ပါတယ်။အမောတကောပြေးလာတဲ့ဒေါ်ကြီးကိုမေစိကမင်းလေတော့ညီညီညီပြင်းတော့မေစိရဲ့ညီပြင်းတော့ဘာဘာလို့လဲဘာလို့လဲအရှိဒေါ်ကြီးရဲ့စကားကြောင့်လို့မေစိတုန်လှုပ်သွားတယ်။ဒေါ်ကြီးကလည်းဘယ်အပြေးလာမှမသိမောဟိုက်နေရှာတာ။ညီမိဘတွေကိုခင်မောက်ဆွေတို့တက်လိုက်ပြီ။ညီကိုရချင်လို့ညီမိဘတွေအသက်ခံလိုက်ရပြီမေစိရဲ့။အခုညီပြေတော့မေစိပြေတော့ဟာအာဟာမဖြစ်နိုင်ပါဘူး။ကြုံကြုံအမေနဲ့အဖေမဖြစ်နိုင်ကြုံကြုံမသွားဘူးကြုံကြုံမယုံဘူး။ကောင်းပါလေ။အကြီးစကားကိုနားထောင်ပါအေး။အကြီးမျက်စိနဲ့ကိုမြင်ခဲ့ရတာ။အခုညီဘဝမလုံးချုံဘူးမင်းစင်ရဲ့တဖက်ရွာကအကြီးရဲ့မောင်အိမ်ကိုတိတယ်မလားသူစီကိုသွားအဲ့ကိုရောက်လို့ရှိရင်တော့ကျုံတိုင်းရွာကိုအကြီးကလိုက်ပုတ်ခိုင်းနေဆိုတာပြောဒီရွာကနေတော့နင်းနေဝေးတော့ခင်မဆွေတော့တိမမဟုတ်သွားတော့မင်းစင်သွားတော့အချိန်မရအောင်ဟမ်ဟမ်တကြီးစီသွားမယ်လေတကြီးနဲ့တိုင်မယ်လေပြီးရင်အမေနဲ့အဖအကိုကင်မယ်လေအကြီးရဲ့မရဘူးမရဘူးဟဲ့မင်းစင်ရဲ့အဲ့အကောင်တွေကငွေအားကိုနဲ့တက်တာတိုင်လေတကြီးကအရေးယူမယ်လို့ညီးထင်နေတာလားသွားတော့မယ်စင်ရင်အမြဲသွားပါတော့တော်လန်းကသွားမြင်မြင်သွားဒေါ်ကြီးကငိုနေရင်းနဲ့ပြောပါတယ်မယ်စင်ကတော့စိတ်တွေကြောင်ချောက်ချာဖြစ်နေတာပေါ့မိခင်နဲ့ဖခင်ကိုဆုံးရှုံးရတဲ့စိတ်မယုံကြည်နိုင်အောင်ဖြစ်နေခဲ့ပြော့မျက်ရည်တွေကလည်းသူ့ရဲ့မျက်နှာမှာအိုက်ထွန်းနေရှာတာနောက်ဆုံးမှာတော့မယ်စင်အန်ကိုကြိတ်ပြောင်းမှရွာရဲ့အနောက်ဘက်တော်လန်းစီကိုတရိန်တရိုင်ပြေးထွက်လာခဲ့တယ်ကျန်ရင်နေတဲ့ဒေါ်ကြီးကငိုကြွေးနေဘေးဘေးကင်းပါစေမယ်စင်ရဲ့ညီဘဝလည်းလည်းခါလိုက်တာနော်အဲ့လိုနဲ့မယ်စိတ်တယောက်ကဒေါ်ကြီးရဲ့ကူညီမှုနဲ့ကျုံတိုင်းရွာကိုရှောက်သွားတယ်ကျုံတိုင်းရွာမှာဒေါ်ကြီးရဲ့အဖွားရှိတယ်အဲ့ဒီအဖွားနဲ့မယ်စိတ်နဲ့တူနေရင်တနေ့တော့မယ်စိတ်ညီမိဘတွေကိုတတ်တဲ့အကောင်ကိုညီမမုန်းလားအဖွားရဲ့အမေကြောင့်မယ်စိတ်အန်ကိုချိန်လိုက်တယ်အန်ကိုချိန်ရင်နဲ့တိတ်ကိုတတ်ချင်တာပေါ့ဖွားရဲ့ကျုံလေအဲ့ဒီအကောင်တွေကိုတက်ဖို့အမြဲတမ်းစိတ်ထဲမှာတွေးနေတာအေးဒါဆိုရင်တော့ညီငါစီကပညာသင်ပါလားရှင်ပညာဟုတ်လားဖွာအေးပညာညီဘဝရဲ့နာကြီးချက်တွေကိုခြေမှပေးမဲ့ပညာအဲ့ဒီပညာညီယူမလားယူမယ်ဖွာကျုံမိဘတွေအတွက်ဒင်းတို့ကိုလက်တုပ်ပြန်နိုင်မယ်ဆိုရင်တော့ကျုံအပညာကိုမရရအောင်ယူမယ်ဖွာအေးညီစိတ်မှာဖို့ပဲလိုပါတယ်စိတ်ပြော့ရင်တော့မရဘူးနော်မင်းစိတ်စိတ်ချပါဖွာရေကျုပ်စိတ်ပတော်မှမပြုံးကျုံမိဘတွေအတွက်ကျုပ်စိတ်မှာပါတယ်အေးကောင်းပြီမယ်စရင်ဒီနေ့ကစပြောမှညီကိုငှက်ပညာတွေသင်ပေးမယ်အဲ့ဒီနေ့ကနေစတင်ပြောမှမယ်စိတ်တော်သင်ဆိုတဲ့အဖွားကြီးစီကနေပညာဆက်ခံတော့တာပေါ့အဲ့ဒီပညာကဆက်စုပ်ဖွဲ့ကောင်းတယ်ဒါပေမဲ့မယ်စိတ်ကအာမရှော့ခဲဆွဲအပြစ်နဲ့သင်ယူရှာတယ်ဒါဆိုရင်အဖွားကအဖွားသက်စီကပညာသင်ယူခဲ့တာပေါ့ဟမ်ဟုတ်တာပေါ့အဖွားသက်စီကပညာကိုရလို့စိတ်အပြစ်နဲ့ဖွားယူခဲ့တာအဲ့ချိန်တော့ကစိတ်တက်တွေပြင်းချန်ခဲ့တဲ့လောက်ခုချိန်မှာတော့တင်ယူမိတာကိုဖွားကနောက်တရမိတယ်ကွယ်ဖွားမယ်စင်ကပြောလေတော့ငသွင်းကစိတ်ဝင်တစားနဲ့ပဲပညာရင်ယူပြီးတော့ဖွားကခင်မဆွေတို့လူကြီးကိုတက်ရော့လာဗျာငသွင်းရဲ့အမေကိုအင်းတက်တာပေါ့ကွယ်ဒင်းကိုတက်ချက်လုံးရုပ်ညက်တဲ့ပညာကိုဖွားစူးစားပြီးသိခဲ့တာကိုဒင်းနဲ့ဒင်းလူတွေကိုဖွားကနေအသေးကိုတက်ခဲ့တာဖွားတက်တယ်ဆိုတာဘယ်သူမှမသိကြအောင်လေမောင်ကြောင့်သားကိုသာဖွားပြောပြတာပါကွယ်ဖွားရဲ့သားသမီးတွေကိုတော့ဒီအကြောင်းတွေပြောမပြခဲ့ဘူးဒီအကြောင်းတွေကပြန်ပြောပြလို့ကောင်းတဲ့အရာမှမဟုတ်တာကွယ်ဟုတ်တာပေါ့ဖွားရဲ့ဒါနဲ့ဒီပညာတွေယူပြီးမှဖွားဘာတွေဆက်လုပ်ခဲ့သေးလဲငါတွေ့ရမင်းလေတော့ဖွားမင်းစိန်ကပြန်တွေးနေဒီပညာတွေစုံတော့ဖွားရဲ့ဆရာဖွားတက်လဲသေဆုံးသွားရှာတယ်သူတည်တော့သူ့နေရာကိုဖွားရခဲ့တာပေါ့ဒါမဲ့ဖွားအဲ့ဒီအောက်လန်းပညာနေရာမှာမပြောနိုင်ဘူးကွယ်ပါလို့လေဆိုတော့ဖွားရဲ့ဆရာဖွားသိမဆုံးခင်ကလေးကလူလိုက်ခံစားရတဲ့အဖြစ်ကိုမြင်ပြီးအောင်မှဖွားကကြောက်လာတာဖွားသိကသူ့ပညာရည်နဲ့လူတွေကိုတတ်တဲ့ခြောက်တဲ့နေရာမှာအတော်နမဲကြီးတဲ့အောက်လန်းဆရာမကြီးလေဖွားကဖွားသိရဲ့အဖြစ်ကိုမြင်ရပြီးကလေးကဖွားပညာရည်ကိုရှုံမာတဲ့နေရာတွေမှာအတုံးမချချင်တော့အဲ့လိုနေရင်းကနေဒီတောင်းထွန်းရွာသားမင်းအဘဥတာမောင်နဲ့ယူပြီးအောင်ဒီရွာမှာပဲအခြေချဖြစ်ခဲ့တာပါမောင်ကြောင့်သားရဲ့ဖွားအဖြစ်ကလည်းရင်နာစရာကောင်းကြောက်ဖို့ကလည်းကောင်းလိုက်တာဗျာငသွင်ရဲ့အပြောကြောင့်လို့ဖွားမယ်စိန်ပြုံးသွားပါတယ်ပြုံးနေရင်ဘလို့လဲမောင်ကြောင့်သားဖွားစီကပညာသင်ချင်းသင်လားကွယ်အ
อ่าจ้องมาตื่นฉันเอาพายเองงั้นตัวงั้นแท้ๆแต่แต่เนี่ยเลยรอพ่อแม่ใส่คำยาเขาแต่เนี่ยเนี่ยเชื่อมอนี่ละปะงั้นตัวงั้นเลยพ่อแม่ใส่ตู้กุจิเชื่อมอนี่ละกูเชื่อเชื่อเนี่ยเขาแต่เบี้ยวๆก็หนีบาร์เลยสั่นแล้วเนี่ยเราจะนั่งหนีบาร์ไปเช่นสักที่น่าท้าไปด้วยที่ซูมย้ายจะมาเลยอากูจะเซฟปีตัวเลยสั่นแล้วเรื่องกูใจเนี่ยเต้ยจะมารู้ยังชั้นเลยกูไลน์เนี่ย subscribe เลยเนี่ยปีนักงานดูที่เบลีกูในตัวปีผมไม่มีบ้านเนี่ยนะอ้าวบ๊ายบาย